မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာအစီအစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်ကြိုဆိုနှုတ်ခွန်းဆက်ပါတယ်ဒီကနေ့မနက်အတူတကခံယူတည်ဆောက်ကြမဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့ပြဿနာပြည်လေခြင်းရင်ဒီ၃ချက်ကိုလုပ်ပါဆိုတဲ့ခေါင်းစဉ်နဲ့အတူတကခံယူတည်ဆောက်ကြမှာဖြစ်ပါတယ်အခြေပြုခြင်းတကြံအရင်ဖတ်ရအောင်ပါရှမသက်ခရစ်ယာန်ခန်းကြီး7အငယ်28ကနေ30အထိဖြစ်ပါတယ်ကျွန်တော်ဖတ်ပြပါမယ်ဝန်လေး၍ပင်ပန်းတော်သူအပေါင်းတို့ငါထံတို့လာကြလောငါသည်ချမ်းသာပေးမည်ငါထံပိုးကိုတင်၍ထမ်းကြလောငါထံ၌နီးခံကြလောငါသည်နူးညံ့တိမ်မွေးနှိမ်ချသောစိတ်တော်ရှိတင်တို့စိတ်နှလုံးသည်တတချင်းကိုရလိမ့်မည်အကြောင်းမူကားငါထံပိုးသည်ထမ်းလွယ်၏ငါဝန်လေပေါ်၏ဟုမိန့်တော်မူ၏ချစ်တော်ညီကိုမောင်မတို့ပြဿနာမျိုးစုံကြုံတွေ့နေပြီးတော့မှမပြေလည်နိုင်ပဲဖြစ်နေပါသလားဒုက္ခဝေဒနာအခက်ခဲပေါင်းမြောက်များစွာကြုံတွေ့ပြီးတော့မှချမ်းသာမရပြည်လည်မရပဲဖြစ်နေပါသလားကျွန်တော်အခုပြောမယ့်အချက်၃ချက်ကိုလှုပ်ကြည့်ပါမုချချမ်းသာရပါလိမ့်မယ်မုချအစဉ်ပြေချောမွေ့သွားပါလိမ့်မယ်နံပါတ်၁တစ်ချက်ယေရှုခရစ်တော်စီလာပါယေရှုခရစ်တော်စီသွားပါယေရှုခရစ်တော်စီလာပါလာပါလို့ပြောတာကယေရှုကနေပြောတာသွားပါဆိုတာကကျွန်တော်တို့ကနေသင့်ပြောတာယေရှုခရစ်တော်စီသွားပါအရောက်သွားပါယေရှုခရစ်တော်ဘယ်မှာလဲယေရှုခရစ်တော်ကနေရာတိုင်းမှာရှိပါတယ်ကျွန်တော်တို့ခေါ်ဖို့ပဲလိုတယ်ကျွန်တော်တို့စိတ်ကယေရှုခရစ်တော်ကိုတန်းတားဖို့ပဲလိုတယ်ကျွန်တော်တို့စိတ်ကယေရှုခရစ်တော်ကိုဆုတောင်းဖို့ပဲလိုတယ်တမန်ကျင်းစာထဲမှာဒီလိုဂတိတော်ပေးထားပါတယ်ဝန်လေး၍ပင်ပန်းတော်သူအပေါင်းတို့ငါထံတို့လာကြလောတဲ့ဒါဘယ်သူပြောလဲဆိုတော့ယေရှုခရစ်တော်ဖျားပြောတာဖြစ်ပါတယ်ဖယားသခင်ကိုယ်တိုင်ကဒီကနေ့လူတွေကိုကမ်းလှမ်းနေတယ်ငါထံလာပါတဲ့နေတို့ဝန်လေးနေတဲ့သူနေတို့ဒုက္ခရှိနေတဲ့သူနေတို့ပြဿနာရှိနေတဲ့သူနေတို့ကိုယ်တိုင်နေတို့ဟာနေတို့မပြေလည်နိုင်ဘဲနဲ့အခုထိအခက်ခဲပေါင်ပေါင်း6000လောက်ကြုံနေရတဲ့သူတွေတဲ့ငါစီကိုလာကြစမ်းပါတဲ့အဲ့ဒါယေရှုခရစ်တော်ပြောနေတာနော်ယေရှုခရစ်တော်ပြောနေတဲ့အတွက်ကြောင့်ငါထံတို့လာကြလော့ဆိုတာငါဆိုတာဒါယေရှုခရစ်တော်ပြောတာဒါကြောင့်ချစ်တော်ညီကိုမောင်မတို့တင်ဒုက္ခပြဿနာပေါင်းမြောက်များစွာပြေလည်ဖို့ရန်အတွက်တင်စိတ်ချမ်းသာရဖို့ရန်အတွက်ကိုကျမ်းမာရဖို့ရန်အတွက်တခြားနေရာလမ်းမရှိပါဘူးယေရှုခရစ်တော်တလန်းထဲတာရှိပါတယ်ယေရှုခရစ်တော်စီကိုသွားပါယေရှုခရစ်တော်ကိုဆုတောင်းပါယေရှုခရစ်တော်ကိုတန်းတပါသူဟာခေါ်ရင်ထူးတဲ့ဖခင်ဖြစ်တယ်အာမင်ဒါကနံပါတ်၁တစ်ချက်ပြဿနာကိုပြေလည်ခြင်းဒီ၃ချက်ကိုလုပ်ပါဆိုတဲ့ခေါင်းစဉ်အောက်ကနေဝင်ငါနေတာဖြစ်ပါတယ်ပထမအိမ်မတန်အရေးကြီးတာကပြဿနာကိုပြေလည်ဖို့ဘုသူစီသွားရမလဲယေရှုခရစ်တော်စီသွားရမယ်ယေရှုခရစ်တော်ကိုတန်းတားရမယ်ဆုတောင်းရမယ်ခေါ်ရမယ်သူ့ကိုသူစီသွားပါဆိုတာဟိုနေရာအတိအကျတစ်ခုကိုညွန်ပေးဆရာမလိုပါဘူးဘာလို့လဲဆိုတော့ယေရှုခရစ်တော်ကနေရာတိုင်းမှာရှိတယ်တင်အခုချစ်ချင်းမျက်စိမိတ်ဒူးထောက်လက်အုပ်ချီမှဆုတောင်းကြည့်ပါယေရှုဖျားဆိုမှခေါ်ကြည့်ပါခေါ်ရင်ထူးတဲ့ဖရားပဲတင်ဒူးထောက်လိုက်တဲ့ချိန်တင်လက်အုပ်ချီလိုက်တဲ့ချိန်တင်ခေါင်းငိမ့်လိုက်တဲ့ချိန်ယေရှုစီရောက်တဲ့ချိန်ပဲထပ်ပြောမယ်နော်ထပ်ပြောမယ်တင်လက်အုပ်ချီခေါင်းငိမ့်ဒူးထောက်ဆုတောင်းတဲ့ချိန်မှာယေရှုခရစ်တော်ရှေ့ရောက်တဲ့ချိန်ပဲဒါကြောင့်ယေရှုခရစ်တော်ရှေ့ကိုဘယ်လိုရောက်လာမလဲယေရှုကပြောတယ်ငါစီလာပါငါစီလာပါဘယ်လိုသူစီသွားမလဲယေရှုခရစ်တော်နာမကိုတန်တားဆုတောင်းတဲ့အနေနဲ့ဒူးထောက်မျက်စိမိတ်လက်အုပ်ချီပြီးတော့မှအစပြုလိုက်ပါယေရှုခရစ်တော်ဖျားစီချက်ချင်းရောက်ပါလိမ့်မယ်တင်ကိုယ်တိုင်ကယေရှုခရစ်တော်ဖျားရှေ့ကိုချက်ချင်းရောက်မယ်ဒါကပြဿနာအခက်ခဲတွေကိုပြေလည်စေဖို့ပထမဦးဆုံးအင်မတန်အရေးကြီးတဲ့ခြေလှမ်းဖြစ်ပါတယ်ဘာလို့လဲဆိုတော့ကျမ်းစာထဲမှာဖော်ပြတယ်လေယေရှုခရစ်တော်ဂတိပေးထားတယ်လေနေတို့ဝန်လေးနေလားတဲ့နေတို့ပင်ပန်းနေလားတဲ့နေတို့ဖြည့်ရှင်းလို့မရတဲ့ပြဿနာတွေရှိနေလားတဲ့ငါစီလာပါတဲ့ငါဖြည့်ရှင်းပေးမယ်ငါချမ်းသာပေးမယ်ငါကျမ်းမာခြင်းပေးမယ်တဲ့ဒါကျွန်တော်ထွေးမပြောတော့မဟုတ်နော်ကျွန်တော်ပြောမယ်ဆိုရင်ကျွန်တော်ယုံကြည်လို့မရဘူးလေဘာလို့လဲကျွန်တော်ဖျားမမဟုတ်တာဒါပေမဲ့ဒီစကားကိုဘယ်သူပြောလဲဘယ်သူပြောလဲကောင်းကင်မိုးမြေဆက်ကြွားကိုဖန်ဆင်းတဲ့ယေရှုခရစ်တော်ဖျားပြောတာဟာလေလုယာထိုဘုရားခင်နာမတာ၍ဘုန်းကြီးပါစေအာမင်ဖျားသခင်ပြောတဲ့စကားဖြစ်တဲ့အတွက်ကြောင့်ယုံကြည်ရလားမယုံကြည်ရလားစိတ်ချရလားမစိတ်ချရဘူးလားတရားရခိုင်နှုံးယုံကြည်ပါတရားရခိုင်နှုံးစိတ်ချပါဒါယေရှုခရစ်တော်ဖျားပြောခဲ့တဲ့စကားမျိုးလို့ဖြစ်ပါတယ်အာမင်ဒါနံပါတ်၁နံပါတ်၂တစ်ချက်ဘာလို့ရမလဲဆိုတော့ယေရှုခရစ်တော်စီရောက်သွားပြီဆိုရင်ဘာလို့ရမလဲဆိုတော့ယေရှုခရစ်တော်ရဲ့ထံပိုးကိုထမ်းရမယ်တဲ့ယေရှုခရစ်တော်ရဲ့ထံပိုးကဘာလဲယေရှုခရစ်တော်ရဲ့ထံပိုးကကယ်တင်ခြင်းထံပိုးဧဝံဂေလိထံပိုးလူတွေအတွက်ကောင်းကြီးဖြစ်စေတဲ့ထံပိုးဖြစ်ပါတယ်
ဒါကြောင့်ယေရှုခရစ်တော်ရဲ့ထံပိုးထမ်းတယ်လို့ပြောလိုက်တဲ့အခါမှာဧဝံဂေလိမှာပါဝင်တတ်ဖို့အင်မတန်ရည်ကြီးတယ်ချစ်တော်ညီကိုမောင်တော်ကိုကိုတိုင်းပဲကယ်တင်ခြင်းရပြီးကိုကိုတိုင်းပဲကျမ်းမှာချမ်းသာဖို့ပဲမဟုတ်ပါဘူးလူတွေကိုလည်းယေရှုခရစ်တော်စီမှာအရောက်ခေါ်လာပေးပါလူတွေကိုလည်းဧဝံဂေလိပြောပြပါဧဝံဂေလိခေါ်တဲ့အမှုတော်မြတ်မှာငွေကြေးအဖြစ်လဲပါဝင်ပါဒါကတခိယေရှုခရစ်တော်ရဲ့ထံပိုးကိုထမ်းခြင်းပဲတခိယေရှုခရစ်တော်ရဲ့ထံပိုးကဘာလဲအင်းအဖြစ်ဒီမှာပြောတဲ့ထံပိုးဆိုတာကလူတယောက်ပေါ်မှာရှိတဲ့တာဝန်ဖြစ်ပါတယ်တကယ်အင်မတန်ကြီးမားတဲ့တာဝန်ပေါ့တခိယေရှုခရစ်တော်လူစားတိလက်ခံတဲ့အဓိကရည်ရွယ်ချက်တာဝန်ကဘာလဲဆိုတော့လူတွေကိုကယ်တင်ဖို့ဖြစ်ပါတယ်ဒါသူ့ရဲ့အဓိကထံပိုးပဲဒါကြောင့်တခိယေရှုခရစ်တော်ရဲ့ထံပိုးကိုကျွန်တော်တို့ပြောင်းထမ်းဖို့ရန်အတွက်ကျွန်တော်တို့ဒီကယ်တင်ခြင်းရပြီးတဲ့နောက်ပိုင်းမှာမယုံကြည်သူတွေကိုလည်းကယ်တင်ခြင်းပြန်ဟောပေးဖို့ဧဝံဂေလိမှာပါဝင်ဖို့အင်မတန်ရည်ကြီးတယ်ဒါဒုတိယလုပ်ရမယ့်အရာသင်ရဲ့ပြဿနာကိုသင်ပြေလည်ခြင်းနဲ့ဆိုရင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေးဥစွာရှာရမယ်။ဟာလေလုယာ။ကျမ်းစာမှာပြောတယ်လေနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာကြလောနောက်မှထိုရာများကိုပေးမည်။ထိုရာများဆိုတာကျွန်တော်လိုအပ်တဲ့အရာ။သင်ပါလိုအပ်နေရလေ။အဲ့ဒီအရာတွေကိုရဖို့ရန်အတွက်ဖခင်ရဲ့အမှုတော်မြတ်မှာပါဝင်တတ်ဖို့လိုတယ်။အာမင်။ဒါနံပါတ်1။နံပါတ်3တခုကပါလေ။ငါထံ၌ဤခံကြလောတဲ့။သခင်ယေရှုခရစ်တော်ရဲ့ဤဥပဒေတော်ကိုခံဖို့လိုတယ်။သခင်ယေရှုခရစ်တော်ရဲ့ဤကပါလေ။တခိယေရှုခရစ်တော်ရဲ့နီးကဒီမှာပြောတယ်နူးညံ့တိမ်မွေ့တော့စိတ်တဘောတဲ့နော်တခိယေရှုခရစ်တော်ရဲ့စိတ်တဘောကိုကျွန်တော်တို့ယူတင်ဝတ်ဆောင်ဖို့လိုတယ်တဲ့တနည်းအားဖြင့်ဟိုလွယ်လွယ်ပြောရမယ်ဆိုရင်နားလည်လွယ်အောင်ပြောရမယ်ဆိုရင်တခိယေရှုခရစ်တော်အသက်ရှင်ပုံကိုပုံသက်တည်ကျွန်တော်တို့ယူရမယ်တခိယေရှုခရစ်တော်ဟောခဲ့တဲ့ဆုံးမဩဝါဒတွေကိုကျွန်တော်တို့လက်တွေ့နာခံလိုက်လျှောက်အသက်ရှင်ရမယ်မနေ့တိုင်းမနေ့တိုင်းကျွန်တော်တို့နှုတ်ကပတ်တော်ခံယူတယ်ဟုတ်တယ်နော်အဲ့ဒီຢာတွေကိုခံယူပြီးမှတီဆောက်နေတယ်လိုက်လျှောက်နေတယ်ဆိုတာကယေရှုခရစ်တော်ရဲ့ဤကိုခံယူနေတာပဲလေအဲ့ဒီလိုလှုပ်ခြင်းအားဖြင့်သင်ရဲ့ပြဿနာကိုပြေလည်စေမယ်လွယ်လွယ်ပြောမယ်နားလည်လွယ်အောင်ပြောမယ်ဆိုရင်နှုတ်ကပတ်တော်ကိုနားထောင်ပြီးမှကျင့်ဆောင်တဲ့သူဟာကိုယ့်ရဲ့ပြဿနာတွေကိုပြေလည်စေတဲ့တော့ချက်ဖြစ်တယ်ဟာလေလုယာနားလည်ပြီလားနော်နားလည်ပါစေတန်ရှင်တော်ဝိညာဉ်တော်အလင်းပေးပါစေโอเคနှိကုံချိုးရအောင်ဒီနေ့ပြောသွားတာကအင်မတန်ရှင်းတဲ့ခေါင်းစဉ်တစ်ခုအောက်မှာပြောသွားတယ်ပြတနာကိုပြည်လဲခြင်းရင်ဒီအချက်၃ချက်ကိုလောက်ပါနံပါတ်၁ယေရှုခရစ်တော်ဖျားစီလာပါနံပါတ်၂ယေရှုခရစ်တော်ရဲ့ထံပိုးဖြစ်တဲ့ဧဝံဂေလိတရားနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုအရင်ပါဝင်ပါနံပါတ်၃ယေရှုခရစ်တော်စီမံနီးခံပါအဲ့ဒီနီးဆိုတာကတမန်ကျမ်းစာရဲ့တုံတင်ချက်ကိုနားထောင်ပြီးမှလက်တွေ့နာခံလိုက်လျှောက်ခြင်းဖြစ်ပါတယ်ဒီ၃ချက်ကိုသင်လုပ်ခဲ့ပြီဆိုရင်သင်ရဲ့ပြတနာဒုက္ခဝေဒနာအားလုံးပြည်လဲလိမ့်မယ်လို့တခင်ယေရှုခရစ်တော်ကတော့အဲ့ဒီလိုဂတိပေးထားပါတယ်။ဒါကြောင့်ချစ်တော်ညီကိုမောင်မတို့သင်အခုတိပြီမဟုတ်လား။တိပြီဆိုလို့ရှိရင်ဒီအချက်၃ချက်ကိုဒီကနေ့ကနေစအခုကနေစစတင်လှုပ်ဆောင်ကြည့်ပါ။သင်ရဲ့အတ္တအဩပွေပြောင်းလဲပြီးမှငြိမ်သက်ခြင်းရမယ်၊ကျမ်းမာခြင်းရမယ်၊ချမ်းသာခြင်းရမယ်။အတူတူကဆုတောင်းရအောင်။ယေရှုတော်ချီးမွမ်းတဲ့ကိုတော့ဒီကနေ့မနက်မှလည်းချမ်းသာခြင်း၊ကျမ်းမာခြင်း၊အခက်ခဲပြည်လဲခြင်း၊ဒီအချက်၃ချက်ကိုလှုပ်ပါဆိုပြီးတော့မှအချက်၃ချက်နဲ့အတူတူကခွာယူတိဆောက်ခွင့်ရတယ်တန်ရှင်တော်ဝိညာဉ်တော်အလင်းပေးတယ်ကိုတော့ကျွန်တော်တို့ဟာအခက်ခဲပြဿနာတွေကိုပြေလည်ဖို့ရန်အတွက်သခင်ယေရှုခရစ်တော်စီကိုလာရောက်ဖို့ရန်အတွက်တန်ရှင်တော်ဝိညာဉ်တော်ဒီအလင်းပေးတယ်ဆက်လက်ပြီးမှသခင်ယေရှုခရစ်တော်စီလာပြီးမှသခင်ယေရှုခရစ်တော်ရဲ့ထံပိုးဖြစ်တဲ့ဧဝံဂေလိတရားအမှုတော်မြတ်မှာပါဝင်ဖို့ရန်တသောတဏှာနဲ့ပါဝင်ဖို့ရန်ကိုတော်ဆက်လက်အလင်းပေးတယ်နောက်ဆုံးကျွန်တော်တို့ရဲ့အတ္တတာမှာကိုတော်ရဲ့ဆုံးမဩဝါဒနှုတ်ကပတ်တရားဒေသနာတွေကိုနားထောင်ပြီးမှကျင့်ဆောင်ဖို့ရန်အတွက်တန်ရှင်တော်ဝိညာဉ်တော်အလင်းပေးတယ်ဒီအချက်၃ချက်ကိုလှုပ်ဆောင်တဲ့သူတွေဟာအတ္တမှာကောင်းကြီးမင်္ဂလာနဲ့ပြည့်နေနေမယ်ကျွန်တော်တို့ရဲ့အခက်ခဲတွေအားလုံးပြေလည်ပြီးမှကျမ်းမာမယ်ချမ်းသာမယ်အစဉ်ပြေမယ်ဆိုပြီးမှဂတိတော်ပေးထားတယ်ယေရှုတော်ချီးမွမ်းတယ်အတ္တထဲမှာတန်ရှင်တော်ဝိညာဉ်တော်ကူညီမဆမှုအားဖြင့်ဒီຢာတွေကိုလှုပ်နိုင်ဖို့ရန်ကိုတော်ဆက်လက်ခွန်အားပေးပါမိကြောင်းယေရှုတော်ချီးမွမ်းနဲ့ဆုတောင်းတဲ့အခါမှာကယ်တင်ပန်းရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖခင်အာမင်အရောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းချီးပေးပါစေတော့